PSLF TNLA အုပ်ချုပ်ရေးဌာနဖွဲ့ကနမတူးနယ်ကုတ်ခိုင်မြို့နယ်အတွင်းဒေတာဖွံ့ဖြိုးရေးလုပ်ငန်းများဆောင်ရွက်တဲ့တည်င်းကိုတင်ဆက်သွားမှာဖြစ်ပါတယ်။တောင်ပြည်နယ်တမဟာလေးစစ်တေတာနမတူးမြို့နယ်ခိုလိတ်အုပ်စုမန်ဖွဲကြီးရွာမှာ PSLF TNLA အမှတ်3တိုင်းနယ်အုပ်ချုပ်ရေးဖွဲ့မှဦးဆောင်ပြီးဒေတာခန့်60ဦးပြည်ပြည်သူလူထုများအေချမ်းသားရစွာနေထိုင်နိုင်ရေးအစိတ်ရှိတရဝများအန္တရာယ်မှဘေးကင်းစေရည်နဲ့ကြေရသည်တန်ရှင်းသားရလှပရည်အတွက်ကြေရသည်ရှိခြုံရွယ်များရှင်းလင်းခြင်းမြန်ဖော်ခြင်းလန့်ဖို့ခြင်းနဲ့ကလေးများကောင်းမွန်စွာပညာသင်ကြားနိုင်ရည်အတွက် TNC ကျောင်းပဝင်ခြင်းတန်ရှင်းများစူပေါင်းလှူဆောင်ခဲ့ကြပါတယ်အလာတူတမဟာငါစစ်ဒေတာဖြည့်ကုတ်ခိုင်မြို့နယ်မှာလည်း PSLF TNA မှဦးဆောင်ကခွေးခုကြွေရနဲ့ကာလန်တိုးဆက်သွဲထားတဲ့မြေတာလန်ကိုမြုံကြောက်ကြံလန်အဖြစ်စူပေါင်းပြုလုပ်ခဲ့ကြပါတယ်။အလူရှင်သူဦးကမြုံကြောက်ကြံ20စီလူရန်တာကြောင့် PSLF TNLA က30ကြီးကြေရ34ခွေးခုနဲ့မန်ထန်ကြေရမှာဒေတာခံများစူပေါင်းပြီးလူဦးရေ80ကျော်နဲ့ပျက်စီးနေတဲ့လန်ကိုပြုံလန်အဖြစ်3ရက်တိုင်တိုင်ဝိုင်းဝန်းလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။တောင် TV ကိုကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။မိဘပြည်သူများအားလုံးကိုစိတ်နှဖျားစမ်းမချမ်းသာကြပါစေရှင်ကျမကတော့ DTA ပြပါ